بين بين جاجا نيادا بريني عني تيدي اني ويدودي نبا ادما ميغا ميغا نيانا دادنا ويدودي بدي بلا نيانا دادنا ويدودي سوري اني ويدودي نبا يه ني سيبادو ويبادنا نيانا دوشي دي كدين اوغم اللوغم ديبو مغا تكايا تيادو يه มันเยเดตะบอสิ้นเยเดตะบออสูมะป่ายเนตะบอโกนึนๆน้อๆซงๆจับๆตีเดป้ายๆจาๆตีเดตีระณปริญญาวิปัสสนาเสวะญาณเสวะဖြစ်နေရင်ตีระณปริญญาဖြစ်အဲ့ဒီตีระณปริญญาအဲ့ဒီအစင်ဖြစ်နေတဲ့အခဏမှာ ဒီရဏပရိညာအလုံးလုံးနေတဲ့ခဏမှာအဲ့ဒီယောဂဝိသနာပုဂ္ဂိုလ်မှာဒုက္ခဝေဒနာဖြစ်လေဒုက္ခဖြစ်လေဥပ္ပခာဖြစ်လေဖြစ်တိုင်းဖြစ်တိုင်းသောဒုက္ခဒုက္ခဥပ္ပခာကိုအနိစ္စဟုအဖန်မှန်ရှုရဝိရာဂဟုအဖန်မှန်ရှုရနိရောဓဟုအဖန်မှန်ရှုရပဋိနိစ္စကဟောဝေဒနာရဲ့ဝေဒိယနာသဘောစွန့်သွားပါဘခိုးလို့အဖန်မှန်ရှုရအဲ့ဒီလိုဝိပဿနာအခိုက်ကတော့ ယုံနံတို့ရဲ့အနိစ္စဝိရာဂနိရောဓပဋိနိစ္စကိုရှုရမဲ့ညာကြတော့ဝိရာဂကိစ္စသိတ္တိအခြင်းမဲ့ညာဟာအာယုံပြုတာကနိဗ္ဗာန်ကိုအာယုံပြုမဲ့ညာကြတော့ကိစ္စသိတ္တိအခြင်းယုံနံဓမ္မတို့ရဲ့အနိစ္စသဘောဒါကိုလေ သိပြီးသားဖြစ်ရှုပြီးသားဖြစ်ယုံနံဓမ္မတို့ရဲ့ခရဝိရာဂသူတဘောကုန်ခန့်သွားခြင်းဆိုတဲ့ဝိရာဂပြီးတော့စင်စစ်ညာကကင်းရာဖြစ်တဲ့နိဗ္ဗာန်ဒီဟူသောဝိရာဂအဲ့ဒီနှစ်ပါးကိုလည်းပဲကိစ္စသိတိအခြင်းမခဏမှာရှုအဲနိရောဓနုပ္ပတိပတိနိဒေကနုပ္ပတိ အနေနဲ့နေခဲ့လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကသင်္ခါရလောကမှာဘယ်သင်္ခါရမှမတတ်မဲ့တော့ဘူးမဆွဲလန်းတော့မဆွဲလန်းရင်တဏှာနဲ့ဘယ်လိုကြီးနေမှမတတ်တော့မတတ်မဲ့တော့ဘူးမတောင့်တတော့ဘူးတဏှာနဲ့မတောင့်တရင်ဘဝဂါမိကံကိုမပြုတ်တော့ဘူးတဏှာနဲ့သမုဒ္ဒေတဗဟံဖြစ်အမြင့်ပြ ပေလံကြီးဖြစ်လို့ဒီတဏှာနဲ့မတောင့်တရင်အဲ့ဒီပုဂ္ဂိုလ်ဟာပြိနေတာပြိနေပါစံရော့တယ်ယဟန္တာဖြစ်ကြော့တယ်အရဟံတဖူပေါ့ရောက်တော့တယ်တန်ခိတ္တေနတဏှာခိနာသဝပုဂ္ဂိုလ်ရဲ့ပုဗ္ဗဘာဂပฏิပဒါကိုမြတ်စွာဘုရားအကျဉ်းမေးလို့အကျဉ်းချေတာ ဒါဖြင့်ဝိပန္ဒနာဘူမိသမ္မတနာစာရခေါ်တဲ့သမ္မတနာဉာဏ်ရဲ့ကျင်းလီကျက်စားရယုံနာနှစ်ပါးရှိတယ်ယုံနာနှစ်ပါးနဲ့မှမကျင်းသေးရင်ခန္ဓာ၅ပါးခန္ဓာ၅ပါးနဲ့မှစိတ်ထဲအာမရသေးရင်အာယတနာ၁၂ပါး อายตนะ28ပါးနဲ့မှာအာမရသေးရင်ဓာတ်38ပါးတရားသားရအောင်မိမိကိုယ်နဲ့ရှာရမယ်အဲ့ဒီလိုရှာလို့တွေ့တဲ့ယုံနာနှစ်ပါးခန္ဓာ၅ပါးဘုမုအာယတနာ28ပါးဘုမုဓာတ်38ပါးဒီတရားတွေဟာဩတို့မြဲတယ်ချမ်းသာတယ်လှုပ်ပိုင်တယ်လို့နှလုံးသွင်းဖို့မတော်ပါတကား တရားနာတော့ကြားရမယ်သုတမယညာအဲဒီလိုသုတမယညာနဲ့ကြားနာပြီးတဲ့နောက်စိတ္တမယညာဆိုပါစို့ဒိဋ္ဌိဝိသုဒ္ဓိကံခဝိတရဏဝိသုဒ္ဓိလို့ခေါ်တဲ့ငြိယုတ်နှစ်ပါးကိုပိုင်ပိုင်ခြားခြားဆရာကောင်းသမားကောင်းမိကောင်းဆွေကောင်းနဲ့ဆွေးနွေးပြီးတော့ဒီခန္ဓာကိုယ်ထဲမှာငြိယုတ်တရားနှစ်ပါးကိုတွေ့အောင်ရှာတဲ့နာမ်ရူပပရိက္ခညာ
ဟာတွေ့တဲ့ဒီနယုတ်တရားနှစ်ပါးဟာအကြောင်းကဘယ်သူကြောင့်ဖြစ်တာမမြဲတဲ့အကြောင်းရှင်းရဲတဲ့အကြောင်းမဆိုးပိုင်းတဲ့အကြောင်းကြောင့်ဖြစ်တာလို့သိတဲ့သိစရာပရိက္ခညာသင်္ခါဝိဒရဏဝိဒုတ်အဲ့ဒီနှစ်ပါးချင်းဒီနှစ်ပါးရောက်ရင်ကိုအနိစ္စဒုက္ခအနတ္တလို့တော့သိသို့သောနှုတ်ကမြွက်ပြီးတော့လက္ခဏာချင်းသင်ပြီးဝိပဿနာမသုံးစားရသေးဘူး အဲဒီလိုသိရင်ကိုညာတပရိညာဖြစ်ပြီအဲဒီညာတပရိညာပြီးရင်ဝိပဿနာဉာဏ်သို့ဆက်ရောက်၍တိရဏပရိညာဖြင့်အားထုတ်အကျဉ်းချုပ်ဖြင့်ယုံနာနှစ်ပါးအနေနဲ့နှလုံးသွင်းမှုနာယုတ်တရားဤနှစ်ပါးလီရှိလျာကာလမတည်ကြပဲခဏဖြစ်လျက်ခဏပြည့်၍နှိမ့်ဆက်ခြင်းရာလိုမပါဘူး အဲဒီနယုတ်တရားနှစ်ပါးဟာဖြင့်ကာလရှိလျာမတည်ကြဘူးခဏအတွန့်ဖြစ်ပြီးတော့ခဏအတွန့်ပြတ်တာပါလားအနိစ္စလို့နားလဲခဏဖြစ်လျက်ခဏပြည့်၍နှိမ့်ဆက်ခြင်းရာလို့မပါဘူးဟဲ့ဖြစ်ခြင်းပြည့်ခြင်းတို့ဖြင့်အချိန်တိုင်းအနိစ္စခံနေရတဲ့တရားတွေဝေဒတတ်တဲ့ အပူတိုက်ကြတော့မင်းသမီးမင်းသားအနစ်ဆက်ခံရတာမြင်တဲ့ပွဲကြီးတဲ့လူကဒုက္ခပြောအဲ့ဒီလိုပဲအဲကိုကြည့်နေတဲ့ပရမတ္ထသဘာဝဇပွဲတွေကယုံနာနှစ်ပါးဆိုတဲ့မင်းသမီးမင်းသားကိုဥပခဏမှာသာတိဆိုတဲ့ယံသူနှိမ့်ဆက်လို့ခြေခဏမှာဇရာဆိုတဲ့ယံသူနှိမ့်ဆက်လို့ ယုံယူဩသွားတဲ့ဘုံဘင်ခဏမှာမရဏဒီဟုသောယံသူနှိမ့်ဆက်လို့အသက်ပြောက်သွားပုံကြည့်ပြီးတော့အနှိမ့်ဆက်ခံနေရတာပဲဥပခဏမှာဇာတိယံသူခြေခဏမှာသရာယံသူဘင်ခဏမှာမရဏယံသူအချိန်ကလေးတူတူတောင်းတောင်းကလေးဖြစ်တဲ့၃ချိန်မှာယံသူ၃မျိုးနဲ့အနှိမ့်ဆက်ခံနေရပါလားဒုက္ခဒုက္ခလို့ဒီလိုကြည့် နှိမ့်ချင်းရလို့မပါဘူးငါတို့အလိုသူလုံးဝလိုသိမြမလိုက်ပါဘူးဒီတော့သူ့သဘောဟာခဏဖြစ်ပြီးခဏပြည့်တယ်ဆိုပြည့်တယ်သဘောအနိစ္စအဲအနိစ္စခံနေရတဲ့သဘောဒုက္ခအလိုသူမလိုက်ပါတဲ့သဘောဒီသဘောဒီကြောင့်နှိမ့်ချင်းရလို့မပါဘူးသဘာဝအာဤ၃ပါးကြောင့် ဖြစ်ပွားလေသမျှအနိစ္စသည်ဒုက္ခအနတ္တပါရကဖြစ်သမျှဖြင့်အနိစ္စတွေပါရကဖြစ်သမျှယုံနံတွေသည်ဒုက္ခတွေပါရကဖြစ်သမျှယုံနံတွေသည်အနတ္တတွေပါတကားလို့ဒါကိုဆုံးမိကံမိအောင်ပေါ့လေအဲ့ဒါကမတည်နေပွားနေသမတနာညာမဖြစ်ဘူးလို့ ပဲဆရာတော်ကမဆိုးအဲ့ဒီဟာကိုသာပွားရှောက်ကြည့်မြို့တော်လေးပြင်ဆရာတော်ကြီးအဲ့ဒီလိုအခုဆိုပြီးတော့နှလုံးသွင်းနေရင်သာမတနာညာဖြစ်တယ်ပြောတယ်ဗျာဟုတ်ကဲ့လားအဲဆရာတော်ကအေးဟုတ်တယ်ဆိုရင်ပေါ့လေဓမြူအားရှိတယ်ပါအဲ့ဒီသာမတနာညာနဲ့ရင့်တန်းလာလို့ရှိရင်ဥရိယာဘေးကညာတဲ့ပြီးတော့ ဆရာသမားကိုလျှောက်လိုက်ဘုမဟုတ်အဲတရားကျင့်ဘောသူတော်စင်းချင်းဆွေးနွေးလိုက်အဲဥဒိယဘေယညာကဆွေးနွေးလို့သဘောကြအေးဟုတ်တာဟာအနိစ္စဒုက္ခအနတ္တဒီသမတနာပဲပြန်လာပြီးတော့နှလုံးသွင်းရဟင်းတော်တော်ကြတော့ဒီဟာနဲ့ရင့်တန်သွားလို့ဥဒိယဘေယညာကယိုးပြန်တော့ဘင်္ဂညာတက်ပြီးတော့သိလာလိမ့်မယ် ဘင်္ဂညာစေကပြီးတော့ဗျာညာအဲ့ဒီကပြီးတော့အာဒီနဝနိဗ္ဗာန်မုတ်စီတုကမြတာပတိသင်္ခါသင်္ခါရုပ္ပခါဆိုတဲ့လောကီဝိပဿနာဝီတိမှာဖြင့်ဒါလေကတိကိုတိပဲကိုတိအဲ့ဒီအထက်မှာတော့လောကုတ္တရာမဂ္ဂဝီတိပြပြီးတော့ဝမဆလနာဘဝမှုပိသေရာမနောဒါရာဝဇံ ပရိကံဥပ္ပစာအနုလုံဘုဒ္ဓရဘူးအဲ့ဒီအနည်းဆုံးပါ
Barika Ubesa Anulongo di Gongugo Anulomanya Homanga Gudarabu State to the Eri State Galego Gudarabu Nyan Eri Yomado again Eri Manodwara was Yoyan Nobiam Soto Taja the Mega we ti she naga she de Dengaru Bekanya. Mega we ti de ma bari every gang ubesa anulo manyam edi nyan na bago o sarega tani asin spin yuga ya pika padata sanulo ma tengaru beka hotanagami vipatana di bausadi. Utanagamini vipatanati sa bausadilo. Ho anu loma nyam asuma ni biro tenyo siya doga bodhi. Sadena to dusana amyadu. Hori mena witi ye si naga si do tenharu beka nyanye. Si mena witi ma bari berika ubesa anu longye. Eta gu utanagamini vipatanalo. Ariya Durogongye Nepema Kowore Tungzwe Hukana Sura Me Kamini Sura Machu Yau Angbo Sangbele Vipadana Nyani Enajam Di Piyalao Nya Parami Chi Zendonga Tantana Wombiro Tantana Ne Chunglu Vipadana Deya Atok De So yin utana gamini vipadana yau aung matuavu. Dibane so yin tamadana uriya beya bhinga beya arinwa mausiru gnyadabdi dhinga dhingaru bhikanya so dolebe dhingaru bhikanya achep bhaimu dhingaru bhikanya au bhaim evadi dhinganyam dhingaru bhikanya ye au bhaim eriga bhyana she said ato lailu vika bada dhingaru bhika Otana Gamini, Wibadana, Korsu Yame, then I look at Yavian, Payalama, Payamakito, Gawaka, Chido. And I jump. The Otana Gamini, Wibadana, Yop of Amato. Yes, I fear. Hold on, my dear Jenny, eh? I go pony, Johnny, and Nedra, Jenny, eh? Thank you, a tongue at our deep look down with Cindy. Iti Bhagavan Sankhitina Sina Tawasa Bhubha Bhagavati Vedam Bhushito Sankhitini Vankathiti Iti Isosin Bhagavan Yasabhyati Sankhitina Ajinjo Apshin Sina Tawasa Yahanda Bhugo I Bhubha Bhagavati Vedam Shibhain Ajinpati Bhago Bhushito Mimyan Ayaga Sankhitini wa ajinyo apshana lengkati zi chi jaro mungi. Shima maugula nga ajinyo mirale. Ajinyo bajao me tukuga sankhita rusi poko molo. Panyalo sankhita rusi poko nyanjire poko. Takare eka dawaka ma boli dhutiya eka dawaka. Tukate me boli talema lao shindari poki ashiro. Di dawaka re ma komlu. And I don't think that Lucy Bogomolo, Sankita, and I didn't even me. Lumi, and I may say, I'm a little bit chin like that. Secondly, Nanyo, Kanamaba, I don't know that. Saluto Mohoro. Holo Vaho. The Peter Manalam, a bini with Aya. The Peter Manalam, bini with Aya. Did the king Chungu, Machitore, Niu, Miazavia Hora. Any number do net the baya chillu, Duka, Doka, Ubeka, we the Nago, Anita, Doka, Nadanu Badana Shu. Anita Luka, Nadanu Badana, we have a new Badana, Niro, Danu Badana, but you need a new Badana. Shu, yeah, Yana did that. And that I will be all. Any loom, yes, I be a horde, a ginger horde. Great, I think, Pavilion. Idam bana do dan tiranta owa dosa ahoti vipadana sa. Bana mapwe atu. Yasu u an idam do dan ibasala yamana do di.
ເຖລະກະຊິມາມົກກະລະມະຕິອີອະພຸຍໂອວາດໂສສັງຍະສາພະຍາປິຈາປິຕະນາແດອະສຸມອະມະໂອວາດດີລະກອງວິປັນຕະນະສາວິປັນຕະນາດີລະກອງອະໂຫດິຊິບາອີທີ່ຕົງຫາແດຊິມາມົກກະລະອະພຸຍະສາພະຍາກະລຸນາຊີຖາປິຕະນາໂດມູອັນແດໂອວາດດີແລຫົກ ပြီးတော့ရှင်မောဂလံအဖို့ရံလေဝိပဿနာသုတ်တည်တဲ့ဗျာ။သောထိုးအရှင်မောဂလံမတိမြတ်ဒီအိမသမင်ရေဝသုတ်တည်ဤပစ္စလာယမနာသုတ်၌ပင်စဉ်ဝိပဿနာဝတ္တဝါဝိပဿနာတရားပွားများကြိုးကိုအားထုတ်ပြီးဖြစ်၍အရဟတံအရဟတဖို့သို့ပတ်တော်ဆက်ရောက်တော်မူပြီ။ ပါဠိတော်ကဟုတ်လားဒီသုတ္တမရှင်မောဂလံအရဟတဖို့ပေါ့ရောက်တယ်လို့မပြောပေမဲ့ပြောလို့လည်းအခက်ပဲလို့ဘာလို့တော့သုတ္တမရှင်မောဂလံကမေးဖေယကတရားချေတာခိနာဂတိဟူတိတံယမသယံကတံကရဏိယနာဗရံအိဋ္ဌတယာတိပဇာနာတိအဲ့ဒီထိအောင် ယသဗျာကပฏิပဒါဟောပြီးတော့ဣဒဝတ္တာခောမောကန္နာနာဘိက္ခုသံခိတိနတဏ္ဏသင်္ခယဝိမုတ်တောဟောတိဣဇန္တနေတောဣဇန္တယောဂေခိမိဣဇန္တပြမအစာရိဣဇန္တပရိယောသံတော်သေတော်ဒီဝမနုဿာနံတရားကူကဘုရားကနိဂုံးဥပ္ပိသဖြင့်အဲ့ဒီနိဂုံးဥပ္ပိသဖြင့်နေတဲ့အတွက်ဣဒမောဟစဘဂဝါဆိုတာမလားတော့ တရားတော်ကူကမြတ်စွာဘုရားနိဂုံးဥပ္ပိသဖြစ်ဒေသနာကလည်းအရဟတဖို့တက်နိဂုံးတက်ပြီးတော့အထွတ်တက်ပြီးတော့ဒေသနာနိဂုံးကလည်းဆုံးတာရှင်မောဂလမေးတာလေအရဟတဖို့နဲ့ဂိုင်မေးတာယန္တာပုဂ္ဂိုလ်ကပုဗ္ဗဘာကပฏิပဒါဆိုတာအရဟတဖို့ရောက်အောင်ဘယ်လိုအားထုတ်ရမြတ်စွာဘုရားကပြိဋ္ဌာပြိဋ္ဌာန်စံမီတန်အောင်ဆိုတော့အရဟတဖို့ပေါ့ဟောအဲ့ဒါကြောင့်မှတ်ချက်အထူးမရှိတော့ အထာကထာကမှတ်ချက်ပေးရထိုစဉ်ကဖြစ်တဲ့ဖြစ်ရကိုကြည့်ပြီးတော့ရှင်မဟာမောဂလံဟာတဲ့ဤသုံးမှာပင်ဝိပဿနာတရားပွားများကြိုးကိုအားထုတ်တော်မူသည်ဖြင့်အရဟတဖို့သို့ရောက်သွားတော်မူပါလေငကုကလည်းတရားအလုံးအားထုတ်ဆဲရှိအခုတော့လည်းမြတ်စွာဘုရားကသူရဲ့ရုပ်ရှိသူရဲ့အကြိုက်ကိုသိပြီးတော့ဝေဒနာကမ္မထံကိုမြတ်စွာဘုရားဟောပြ ဖယားကရှိကဟောနေတော့ရှင်မောဂလံကနောက်ကလိုက်ပြီးတော့ဟောလာအနိစ္စဝိရာဂနိရောဓပฏิနိစ္စကအနေနဲ့တရားကရှုဒါကြည့်ရင်ဝေဒနာတစ်ခုတည်းဝိပဿနာရှုလို့မဖို့ရမလားမေးကြရှိဒီ ဉာဏ်ကမ္မထံကိုဟောတဲ့နေရာမှာတိဝေဒနာနဲ့လည်းပဲဥဒေပြီးဟောရတယ်နှစ်စိတ်နဲ့လည်းပဲဥဒေပြီးဟောရတယ်သုံးဖတ်တာ၆ပါးနဲ့ဥဒေရေလည်းဟောရနန္တရားဉာဏ်ကမ္မထံကိုကြရရင် ကုန်တေတာကဖန်တာနဲ့ဖြစ်စေဝေဒနာနဲ့ဖြစ်စေစိတ်နဲ့ဖြစ်စေအဲ့ဒီသုံးခုတစ်ခုခုနဲ့တရားအဲ့ဒီတစ်ခုခုနဲ့တရားတည်လိုက်လို့ရှိရင်ဘုရားလက်ထက်ကသာဝကတွေကသိပြီဝေဒနာဟောလိုက်လို့ရှိရင်ဝေဒနာပြီဝေဒနာကြည့်ဖြစ်ပြီးမဟုတ်သူနဲ့ရှင်မောရှင်ပဲဖြစ်တဲ့ဖန်တာပညာ စေတနာဧကကတာဒီတရားငါးပါးတွေ့ဖြစ်တဲ့ဟဲ့ဖတ်တာပြင်စမကတရားတွေသိအဲ့ဒီဖတ်တာပြင်စမကတရားတွေသိပြီးတဲ့နောက်ဒီဖတ်တာပြင်စမကတရားတွေသည်သူ့လူဘုံမှာဆိုရင်ဟာရိယဝတ္ထုကိုမှီ၍ဖြစ်တဲ့ဟာရိယဝတ္ထုကဥပါဒါယုတ်ဖြစ်၍သူရဲ့မှီရာကမဟာဘု ဟရိယဝတ္ထုနဲ့အလားတူဥပါဒါယုတ်ပေါင်း 24 ပါးရှိတဲ့
Di maha bu bada yukti ga yubha khanda yukti ya. Phatta bin samaka deya dwe ga nandi ya. Endi lu yunna napa ti ao nyane dwa bima nesa vira ga niroda pati nesa ga deya dwe ba lu. Budu ye dhapa wangu nyan sak bira ti. Endi lu ويلنا هولو ويلنا دينشو نيرامو ويلنا غان نبيرو فضا بن سمكا ديان غانيو ياو نيانا توالي ابيو دي غانيو غان نبيرو داغان نانديا اني نانديا ريا ميانا هاريا وطو دوغا اوبادايو دولو اوبادايو باو نسل ليميو شده دي اوبادايو ديا بطويا بو ديزا وايو مابو قوميا دي مابو اوبادايو ديا جو ديا بي Tiro tiro go loma yona na babe shire edi shire yona na babe anisa miurui wiraga miurui niroda te yadi baraga mimi babo go sumbe dante bati nibaga te yadi baraga edi lo shulo te yana yin wibatana shulai lo shima mawalanga arahadapu yoda go asangata seyado ga تا بيرو قالي دوما او اچي اني ايا وشيما مولان يه سيدي نوبانايا آدوين سيدان وموشي لو مهورو اتانا تانا فوبيا امي داون شي لو بيا باميولو لين لو سورو آلون بيني شي مولاني يانبيو بيدي نا اولا خوني يميا نيما يانا فيدي တဘုရွဲ့လာသာရှိရနေမှာရနာဖြစ်တယ်ဆိုတာအာလုပ်ပြီအဲ့ဒီရှိရနေမှာရနာဖြစ်တယ်ဆိုတာပသနာယမန္နသုတ္တံကိုကြားနာရရွေ့ဟုတ်လားဓမ္မသံဃောကအမှန်ကဝေဒနာကမ္မထံသိပြန်နှလုံးသွင်းပြန်ရတဲ့ဖို့ရောက်တယ်ဟောဒါသာသနာချင်းဝင်ကြီးမှာပညာဘက်ကချင်းဝင်ကရှင်သာရိပုတ္တရာ သမာဓိဘက်ကချင်းဝင်ကရှင်မောကလယဟန်ယောက်ျားများချင်းဝင်ကြီးဟုတ်လားနှစ်ဖက်မှာပညာချင်းဝင်ရှင်သာရိပုတ္တရာကိုအရင်ဟောဖို့ပါပဲရှင်မောကလသမာဓိချင်းဝင်ကိုနောက်မှဟောဖို့ပါပဲဒါပေမဲ့လို့ယဟန်တာဖြစ်ကြတာကရှင်မောကလကခုနှစ်ရက်စောပြီးယဟန်တာဖြစ်လို့အခုရှင်မောကလဆိုတဲ့သမာဓိချင်းဝင်ကြီး ยะหันนาဖြစ်တဲ့အကြောင်းဟောပြပါသည်ဤဘက်ကိုပစရာယမနာသုံးခေါ်ပါနောက်နောက်ဥပုညကြမှာရှင်သာရိပုတ္တရာတိဟူသောပညာချင်းဝင်ကြီးရဲ့ယဟန္တာဖြစ်တာကိုဟောကြလို့အခုဘုန်းကြီးစတဲ့နေတဲ့တရားသဘောယသဗျာကခြေသားတို့ဘယိကလေးပါးခြေသားခြေသမီးတို့ ဒါတရားနဲ့ပြည်စုံသောယဟန်တပါးသည်မိမိကိုယ်၏အတွက်ပန်ထွာတောင့်တခြင်းတွင်ငါကရှင်သာရိပုတ္တရာကဲ့သို့ပညာကြီးရင်သောပုဂ္ဂိုလ်ရှင်မဟာမောကလံကဲ့သို့သမာဓိကြီးရင်သောပုဂ္ဂိုလ်ဖြစ်ရပါလိမ့်၏ဤသို့ဆုတောင်းပန်ထွာပထနာမှုပြုမှသဘာဝကျ၍မှန်ကန်သောပထနာမှုဖြစ်နိုင်မည်။ဖတ်ကြောင့်လဲဆိုရင်း နာဖျားရဲ့တပိသာဝကတို့အနဲ့သာရိပုတ္တရာချီနဲ့မောက္ကလမချီနဲ့ပါလို့ဟာသာရိပုတ္တရာချီကပညာဘက်ကမောက္ကလမချီကသမာဓိဘက်ကချင်းကွန်ကြီးနှစ်ဖက်ဖြစ်တယ်တင်းတောင်းကြီးနှလုံးဖြစ်တယ်အဲ့ဒီလိုဟောထားတဲ့သာသနာတော်ဝေယဟန်တော်ရဲ့ချင်းကွန်နှစ်လက်တွင်ပေါ့သမာဓိ ချင်းကြီးသမာဓိတင်းတောင်းကြီးရဟန္တာဖြစ်တဲ့အကြောင်းပြီးပါပြီ။ဤသို့ရှင်ပစလာယမာနသုတ္တံကိုကျန်နာရခြင်းဓမ္မသဝနာကောင်းမှုကုသိုလ်ကံစေတနာတရဏဂုံသီလစောင့်တည်ရခြင်းသီလမရကောင်းမှုကုသိုလ်ကံစေတနာမိမိတို့ညံအမြင့်မိကြသလောက်ယုံနံဓမ္မသင်္ခါရတို့ရဲ့မမြဲသောအချင်းအရာ မိမိသဘောကင်းကွာသောအချင်းအရာမိမိသဘောတို့ချုပ်ပြောက်သောအချင်းအရာမိမိသဘောကိုရှင်ဖဲသွားသောအချင်းအရာတို့ကို
ညံပညာမိကြသလားနှလုံးသွင်းရခြင်းတည်းဟုသောဘာဝနာမယကောင်းမှုကုသိုလ်ကံစေတနာဤသို့စသည်များများဘုံအသောကောင်းမှုကုသိုလ်ကံအရရတို့ကြောင့်ဤပစလယမနာတုတ်တန်၌တုတ်တံဝံဖြစ်တော်မူသောအရှင်မောဂလမထေရမြတ်တို့မျက်မှောက်ပြုအပ်သည့်နိဗ္ဗာန်ချမ်းသာမြတ်ကိုမပင်မပန်း အရှင်မောဂလမထေရမြတ်တို့ကဲ့သို့မပင်မပန်းချမ်းသာလွယ်ကူသောအကျင့်ပฏิပတ်လင်းမြန်သောအတိညာရေးတန်ရင်းရှိသောမဉ္ဇဉ်လေးရတို့ဖြင့်အရဟတ္တဖို့ပေါင်းမျက်မှောက်ပြုရသကိုဖြစ်ပါစေကုန်သတည်းအရဟတ္တဖို့ပေါင်းနိဗ္ဗာန်ကိုမျက်မှောက်ပြုရသောထိုနောက်ဆုံးဘဝဝယ်စရိမကသုတ္တိဤအချမ်းမေနောက်ကာလ၌တစုံတစ်ခုသောဘဝရောနိဂတိဝိညာဏထိတိ သတ္တဝါသတ္တနိကာယမာမယုံနာနှစ်ဖြာခန္ဓာ၅ပါးဒုက္ခသစ္စာဝုမိစာတရားတို့တဖန်အသိမဖြစ်ခြင်းတည်းဟုသောနုပါဒနိရောဓအနုပါဒပရိနိဗ္ဗာန်ကိုစီစံရပါစေကုန်သတည်းအနုပါဒပရိနိဗ္ဗာန်ကိုစီစံရသဖြင့်ကာမဝိတိလေသဝဝိပါကဝတည်းဟုသောဝတ္တုခခတိ သံတရားမိတော့မိလျာကြီးအပြီးတိုင်းငြိမ်းကြပါစေကုန်သတည်းကောဇာတုတ်ကရက်1332ခုသာသနာတော်2514ခုနှစ် ဝါကောင်လက်ကြီးနေမန္တလေးမြို့မဟာဗောဓိဝိပဿနာကမ္မထံတိုင်၌ဝိပဿနာကမ္မထံတိုင်အရှိဓမ္မာယုံ၌ဟောကြားအပ်သောသုံးကြိမ်မြောက်သာသနာချိန်ဝင်တရားလို့ဘုန်းကြီးဝါစုလက်ွယ်နေကြတဲ့က ပြောခဲ့ပါတယ်သာသနာတော်မှာချိန်ဝင်ကြီး၄ခုရှိတယ်ယဟန်ယောက်ျားဘက်ကချိန်ဝင်ကြီးယဟန်မိန်းမဘက်ကချိန်ဝင်ကြီးဥပါဒကဘက်ကချိန်ဝင်ကြီးဥပါသိကဘက်ကချိန်ဝင်ကြီးလို့ချိန်ဝင်ကြီး၄ခုဒီနေ့ဟောဖို့အစဉ်အတိုင်းဟောဖို့စဉ်းစားထားပါတယ် မြတ်စွာဘုရားကလည်ကိုယ်တော်သားတော်သမီးတော်ဖြစ်ကြတဲ့ယဟန်ယောက်ျားယဟန်မိန်းမဥပါဒကဥပါသိကာတို့မိမိတို့ဆံရယဟန်တော်ဖြစ်နေပဲယဟန်တော်ဘက်ဆံရချင်းကုန်ကိုစံတင်ပြီးတော့ငါသည်ရှင်သာရိပုတ္တရာလို့ပညာကြီးရင်သောယဟန်ရှင်မဟာမောက္ကလံတို့သမာဓိကြီးရင်သောယဟန်ဖြစ်ရပါလိုဤဒီလိုထုတောင်းမှ ကိုယ်ရေးကိုယ်တာမူမှန်၍တဘာဝကျသောဆူတောင်းဖြစ်တယ်။ဘာဖြစ်လို့တော့ရဟန်းယောက်ျားဘက်ကတရားရဲ့သာဝကတည်းမှာရှင်သာရိပုတ္တရာဒီပညာဘက်ကချိန်ဝင်ကြီးတလက်ရှင်မဟာမောက္ကလံဒီသမာဓိဘက်ကချိန်ဝင်ကြီးတလက်ဖြစ်တယ်ဆိုတာကိုဒါပထမချိန်ဝင်အနေနဲ့ဟောတာ။အဲ့ဒီပထမချိန်ဝင်ကြီးဖြစ်တဲ့ ပညာဘက်ကရှင်သာရိပုတ္တရာသမာဓိဘက်ကရှင်မဟာမောက္ကလံအဲ့ဒီပုဂ္ဂိုလ်နှစ်ပါးရဲ့အပ္ပဒံကျင့်ခြင်းကိုဝါစုလောက်ွယ်နေကဟောခဲ့တယ်။ယဟန်ဖြစ်တဲ့အချိန်တော့ယဟန်ဖြစ်ပြီးတဲ့နောက်ရှင်မဟာမောက္ကလံသာသနာမှာသမာဓိချိန်ဝင်ကြီးဘယ်တရားနဲ့ယဟန္တာဖြစ်တယ်ဆိုတာ လုံးခဲ့တဲ့ဝါကောင်လာသံရှိရနေကစေင်ပန်းသာသနာရိတ်ကမှာဟောခဲ့တယ်။ခဏိတော့မြတ်စွာဘုရားရဲ့သာသနာမှာပညာဘက်ကယဟန်ယောက်ျားများဆိုင်ရာပညာဘက်ကသာသနာချိန်ဝင်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာယဟန္တာဖြစ်တာဟာဟောဒီသုတ်တံဟောဒီတရားနဲ့ယဟန္တာဖြစ်တယ်ဆိုတာ လေးလေးနဲ့ကိုသိသလားဒီသတုပစ္စယဒါယကဒါယိကာမတွေကိုအသိပေးရမယ်ဝတရားရှိပါ
အဲ့ဒီရှိတဲ့ဝတ္တရားအတိုင်းဘုန်းကြီးအပြိပေးဖို့စဉ်းစားထားပါတယ်အဲ့ဒီသုတ်တံကိုဒီကနခသုတ်တံခေါ်တယ်တေယဥ္ကိုရှင်မဟာကတ္တပအရှင်အာနန္ဒာတို့ကဗာစပေးလိုက်ဧကံသမယံဘဂဝါရာဇဂေဝိဟရတိ ကိစ္စကုတေပပတိသူကရခတယံတရားစတယ်တချိန်ကမြတ်စွာဘုရားရာဇဂိုကြီးရဲ့အနိဂိဇဂုတောင်းယံဂိဇဂုတောင်းပေါ်ကျောင်းမှာတည်င်းဆုံးတော်မူတဲ့အချိန်အဲ့ဒီကတောင်းပေါ်ဂိဇဂုတောင်းနဲ့မနီးမဝေးမှာသူကရခတ ပါဠိလိုမြန်မာလိုတော့ဝတ္တုလိုင်းလို့ခေါ်တဲ့လိုင်းတစ်ခုရှိတယ်အဲ့ဒီလိုင်းမှာမြတ်စွာဘုရားတည်င်းသုံးနေတယ်တချိန်မှဆိုလိုက်ဧကံသမယံဆိုတာအဲ့ဒီတချိန်မှဆိုတဲ့အဲ့ဒီရက်ဟာမြတ်စွာဘုရားဖျားဖြစ်တဲ့မဟာသက်ကရတရားသုံးခုနှစ်တဘိုးတွဲလာပြီနေဖြစ်ပါ အဲ့ဒီဘုရားလာပြီနေမှာမြတ်စွာဘုရားကဒီကနေ့သာရိပုတ္တမထေရအက္ခသာဝကပါရမီဉာဏ်အထွတ်အထိပ်ရောက်နေမယ်ဘယ်နေရာမှာရောက်မလဲလို့ကြည့်တော့လေအဲ့ဒီကုကရက္ခတဝတ္တုလိုင်းမှာရောက်နေမယ်ဘုရားကသိအဲ့ဒါကြောင့်မေဇွန်ဖုန်ပေပြီးတဲ့အခါကျတော့ရှင်သာရိပုတ္တရာနဲ့ မြတ်စွာဘုရားဝတ္တုလိုင်းဆိုတဲ့သူကရက္ခတလိုင်းကိုကြွလာအဲ့ဒီလိုင်းရဲ့သရုပ်ပုံပန်းကိုအာယုံပြုဖို့အထကထာကဖွင့်ပြထားတဲ့အကြောင်းလေးနည်းနည်းအကျဉ်းချုပ်စဉ်းစားကြည့်ဟာဂိဇဂုတောင်ရဲ့အနည်းမှာဒီဆိုင်ရှိတယ်ဘယ်တော့မှလာခဲ့တဲ့လိုင်းလေးဆိုတော့ကတ္တပမြတ်စွာ သာသနာတော်မှာကလေးကရှိခဲ့တဲ့လိုင်းအဲ့ဒီသာသနာတော်မှာရှိခဲ့တဲ့လိုင်းကဘုရားနှစ်ဆူရဲ့အကြံမှာမဟာပထဝီမြေကြီးပို့တာနဲ့တော်တော်လေးကွယ်ပြောင်းနေတယ်အဲ့ဒီလိုကွယ်ပြောင်းတဲ့အထက်မှာဒီဘုရားသာသနာခေတ်ရောက်တော့ပြုံးဝက်တကောင်ကအဲ့ဒီလိုင်းရဲ့အထက်ကနေပြီးတော့သူပြန်တူသွားတယ်ပေါ့ သူနေဖို့လောက်တာအဲ့တွင်းကြီးအနေကြီးတူးပြီးတော့သူနေတော့ပုံပန်းမှာကျွန်းဝကအရှိဘက်လှည့်ပြီးတော့အနောက်ဖက်စီကိုပဲခတ်ဆိုင်ဆိုင်တူးသွားတယ်ဆိုပါလို့အဲ့လိုတူးသွားတဲ့အခါတနည်းသနက်ကြတော့မုတ်ဆိုးတယောက်အဲ့ဒီအနာရောက်တဲ့အခါဝတ်တွင်းကိုအပေါ်ကကောင်းကျင်ကနေရောင်ကြောက်တော့ ပြင်းကြီးတဲ့မှာတခါတည်းဓမ္မကြီးနဲ့ထိုးကြည့်လိုက်တယ်လို့ဟိုအလွန်မြတ်တဲ့အောက်လိုင်းထဲမှာငကိုရှိတဲ့လိုင်းရဲ့အမှုအင်းကြီးအဖြူရောင်သွားဆိုရမုတ်ဆိုးကစဉ်းစားပုတ်ပြီးပြီလဝန္တိပရိဘုဒ္ဓလေနေနဗဝိတဗံပုတ်ပြီးရှိအခါတုန်းက ပိလဝန္တိပိလရှိတဲ့ပုဂ္ဂိုလ်တို့ဒီပရိဘုဒ္ဓလေးနေနသုံးဆောင်ဘူးတော်ဆိုင်ဒီဘဝိတ္တဘံဖြစ်လင်ငယ်။ဩဒီမှာနေရောင်ထဲမှာတွေ့တယ်။ဒီဖြူဖြူအရာဝတ္ထုဟာဖြင့်ရှေးအခါပိလဝန်သူတော်စင်များသုံးဆောင်သွားတဲ့ဆိုင်နေရာဖြစ်လင်မဲ့။ပတိဇဂိတာမိနန္နံထိုဆိုင်ကိုပတိဇဂိတာမိငါသုတ်ပင်မေအာ အဲ့ဒီလိုစဉ်းစားပြီးတော့ငွေကုန်ကြေးကြခံရအပေါ်ကပို့နေတဲ့မြေတွေကိုဆဲဆဲပြီးတော့ပြစ်တယ်။ပြင်းတော့ဥပမာဒေဦးကြီးလို့ဆိုပါဝိုင်းပြီးတော့မြေတွေပဲပဲပြစ်တော့တော်တော်ကြာတော့လှိုင်းထိပ်ကြီးပေါ်လာ။ဟာဂူဂူရှေးဟောင်ကုတေသနတူးတယ်လို့ပေါ့ ဟာလိုင်းကြီးတော့ပေါ်လာလိုင်းပေါ်အောင်ဆက်တူပြီးတော့ဘေးပတ်ပတ်လည်းကကြောက်တုတ်တွေအထက်ထက်စီးတယ်လေးမျက်နှာကစောင်းတန်း
ยอกสีก็ซ้องน่ะขึ้นไปเลยไอ้ไหลบอล่าတော့มาดีไหลကိုအင်္ဂလီများအစ်ထားပြီးတော့အဲကတ်လို့ထုံးတင်ထုံးညာဗာမြအစ်ပြင်းလို့ပြက်စီးတော့တကားများကိုအစ်ပြန်တက်ပြီးတကားလာဟိုတဆုံးတယောက်တခန်းတနာကြည့်เสียရသာသနာအဆောက်အဦကြီးဖြစ်နေတယ်ဆိုပါလို့ဒီထက်ကြည့်ရင်ပထမတွေ့နေစဉ်းသွားရ ရောက်လို့ကောင်းကြီးအရင်ရောက်တဲ့အခါကျတော့မှဒီလှိုင်းဘောကိုလေကနှစ်ထစ်သုံးထစ်လောက်တက်ပြီးတော့သွားရအဲဒီနေရာမှာမြတ်စွာဘုရားကရှင်သာရိပုတ္တရာနဲ့ငွန်လွယ်အခါမှာသွားပြီးတော့ဒီဝတ္တုလှိုင်းမှာဘာတက်ကြတဲ့တရားသုံးခုနဲ့တဘောရလာပြင်းနေသတင်းသုံးနေတော်မူတယ်အဲဒီအချိန်မှာရှင်သာရိပုတ္တရာရဲ့တူ လူနာမည်ကတော့တမျိုးနေမလားမသိဘူးသူ့ကိုစာပေခေါ်တာကတော့ဒီကနခဘရဝိုက်ပါဠိမြန်မာလိုဆိုရင်ဖြင့်လက်သက်ခြေတဲ့တော်တော်ရှိရှိထားတဲ့အကြောင်းရှိပါလေအဲလက်သက်ရှိရှိထားတဲ့ဘရဝိုက်ဆိုပြီးတော့သူ့ဒီကနခဘရဝိုက်ခေါ်အဲရှင်သာရိပုတ္တရာနဲ့သူနဲ့ဟာပုံပန်းမတော့ရှင်သာရိပုတ္တရာရဲ့ နမကမူရတာနဲ့တူတယ်ဒီကနခပြပိုက်ကဘာမလို့လို့ဆိုတော့သူကရှင်သာရိပုတ္တရာအကြောင်းသူစဉ်းစားတဲ့အခါမာတုလအမေမောင်ဆိုပြီးတော့စဉ်းစားတော့ရှင်သာရိပုတ္တရာရဲ့နမကမူရတဲ့ရှင်သာရိပုတ္တရာရဲ့တူသူကဘယ်တော့မှလုပ်ဘယ်တော့မှဝင်ဒီတော့သူ့ဥရီတော်နဲ့ယူလဲယူတရားဥရီတော်လည်းပဲ ဥရီတော်လည်းပဲကြည်လက်ကြည်မျိုးပဲဥရီတော်နဲ့လည်းပဲအယံတခြားစီနေပုံပတ်ပါလေဒီတော့သူစဉ်းစားတယ်မေရှံမာတုလို့အိညာပါတံပါတံတံဂန္ဓဝနာစီရံဒိဋ္ဌိမေရှံကအီမာတုလို့အမေမောင်ဖြစ်တဲ့ဥရီတော်ဖြစ်သောဥပတိတ္တအဘရပိုက်ပြီးအိညာပါတံတံတပါသောအယူသို့ ကံတဝါသွားပြီးရှိသောစီရံကြမြင့်သောနာဒိဋ္ဌိမတည်ဘူး။ဘာဦးလေးကြီးဟာရှင်းရှင်းရက်တွေလတွေနှစ်တွေတုန်းကတပါးတပါးသောအယူဝါဒရှိရာဌာနကိုတွားရင်နှစ်ရက်သုံးရက်နဲ့သိသိပရပိုက်ရဲ့အရာကိုပြန်ပြန်လာတယ်။ဆိုကြပါစို့ဒီလူတို့နှစ်ယောက် ရှင်မောဂလံဖြစ်မဲ့ကောဂိတရှင်သာရိပုတ္တရာဖြစ်မဲ့ဥပတိတဗရပိုက်သမေကျင်းနှစ်ယောက်ဟာအမျက်တရားရှာသောအနေနဲ့ထိုစဉ်ကသဘူတိကျင်းမှာငါဖျားသူဖျားဆိုတဲ့ဒီတရားကျင့်နေဆိုတဲ့ပုဂ္ဂိုလ်ဒီအထာမသူတို့သွားသွားပြီးတော့တရားစုံစမ်းစုံစမ်းတဲ့အခါသူတို့နှစ်သက်လောက်အောင်အဲ့ဒီဝါဒရှင်နေကမပြောနိုင် ဘုရားဝါဒရှင်နေမိတဲ့ပြဿနာကိုသာလင်ရှင်သာရိပုတ္တရာနဲ့ရှင်မောဂလံဖြစ်မဲ့ဥပတိတ္တကောလိကြတော့ကပြန်ပြန်ချင်းချင်းပြေးတယ်။အေးဆရာသွားရှာပါတယ်တပည့်တွေ့တယ်ဆိုတာအဲ့ဒီလိုနေရသုံးရက်နေရသုံးရက်ရှိရင်ပြန်ပြန်လာတယ်။အဲ့ဒါကိုအခုသူရှင်သာရိပုတ္တရာရဲ့သူဒီကနခဘရပိုက်ကဩငါဦးလေးကြီးအမေမောင်ကြီးဟာတပန်းတပန်းသောအယူဝါဒရှိရာကြွလို့ရှိရင် ကြာကြာကြီးမနေဘူးနှစ်ရက်သုံးရက်အတွင်ပြန်လာဣဒာနိပဏ္ဏတသမဏတဂောဓမ္မတသံတိကံကတ္တအဒ္ဓမ္မသောဇာတောဣဒာနိပဏ္ဏယခုအခါ၌ကသမဏတဂောဓမ္မတယဟံဂောဓမ္မဣသံတိကံအထံကိုကတ္တသွားသောအတ္တထုံးငါဥဟိတော်ဤအဖို့ယံ အတ္တမသောလာခွေပြီးဇာတော့ဖြစ်ခဲ့နေပြီသူကရင်ကြလိုက်သူဥရိတော်ဟာတဘုတ်တွင်လာစံတရက်နေ့ကဘုရားစီသွားတယ်ကရင်ကြအခုတဲ့ရဟန်းတော်ဓမ္မအထံကိုငါဥလီသွားတဲ့ဥစ္စာဟာ15ရက်ဆိုတဲ့လဝက်ရှိသွားပြီ ယံကိဉ္စီဘဝဒိဏသုနာမိကိဉ္စီဘဝဒိဏသုံးတခုသောသတင်းကိုမြာနာသုနာမိငါပြန်၍မကြရဘူး
ဦးလေးရဲ့တဲ့မာသာမမကြရဩဇာဝန်တန်ဟုခေါ်သာသနာသာသနာယဟံကိုဓမ္မရဲ့အဆုံးအမဩဝါသာသနာသည်ဩဇာဝန်တန်ဟုခေါ်ဩဇာရှိတဲ့မုံမြတ်သောအဆုံးအမသည်ဖြစ်လေသလောနန္တုယဟံကိုဓမ္မရဲ့အဆုံးအမဩဝါဒသာသနာကို ဇာနိကာမိပြီအောင်ယနေ့ငါဆုံးရမယ်အဲ့ဒီလိုကြံပြီးတော့ရာဇကြုံကြီးဘရပိတ်အယံကထွက်ပြီးဝေလူဝံကြောင့်သွားမြတ်စွာဘုရားပဲကြွအရှင်သာရိပုတ္တရာပဲကြွတော့ဝေလူဝံကြောင့်ရှိတဲ့ရဟန်းတွေကဟေးဒီသကုတ်တောင်ပေါ်မှာသူကရက်ခတလိုင်းဝတ္တုလိုင်းကိုမြတ်စွာဘုရားနဲ့ရှင်သာရိပုတ္တရာကြွသွားတဲ့ ဆိုတော့မှဒီကနှစ်ခါဘရပိုက်ဒီဝတ္တုလိုင်းရှိရလိုက်လိုင်းတဲ့ဝင်မြတ်စွာဘုရားနဲ့ပฏิတန်တာရတရားပြောအဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့နောက်နားကရှင်သာရိပုတ္တရာကမတ်တက်ရပ်ပြီးတော့ဘုရားရက်လီခတ်ပြီးနေတဲ့အချိန်အဲ့ဒီရက်လီခတ်ပြီးနေတဲ့အချိန်ဖြစ်တော့မြတ်စွာဘုရားကတော့ထိုင်နေရဲ့ ဒီတော့သူဦးလေးကြီးကိုသွားပြီးတော့မတ်တက်ရက်ရက်တွေ့တာဖြစ်တော့သူတို့ဘရမိတ်သူရဲ့အယူအသိပေးနည်းနဲ့တူပါတယ်ဦးလေးကိုယူပြီးတော့အားဖြင့်ဦးလေးမတ်တက်ရက်နေတဲ့အတိုင်းသူလည်းမတ်တက်ရက်ပြီးတော့နေတယ်အဲဖရဲသာသနာကအယူအသိကတော့ဒီမိမိတဲ့မြတ်တဲ့ပုဂ္ဂိုလ်ကရက်နေရင် ရှိခိုးရလက်အုပ်ချီရအဲသူတို့ဘယ်မှာအယူမှာအဲ့ဒီလိုရှိပုံမရပြီးတော့အယူအပြုခံရမယ့်ပုဂ္ဂိုလ်ကရက်နေရင်အယူအပြုတဲ့ပုဂ္ဂိုလ်ကလည်းရက်နေဖို့ပဲဒီလိုထုံတန်းရှိပုံရတယ်ဒါကြောင့်သူဒီဦးလေးကိုယူပြီးတော့အားဖြင့်မတ်တက်ရက်စရက်ကမြတ်စွာဘုရားသူကသာ အာဟိဘောဂဓမ္မဧဝံဝါဒီဧဝံဒိဋ္ဌိသာသမေနခမတိတိသဂ္ဂသယဘောဂဓမ္မဩဝရှင်ဘောဂဓမ္မအာဟံဤအကျွမ်းနှုတ်ပြီကမေမာတိသဗ္ဗံအလုံးစုံကိုနခမတိမနှစ်သက်အဣတိဧဝံဝါဒီဤသို့ပြောဆိုတဲ့ဝါဒရှိပေ၏ ဧဝံဒိဋ္ဌိဤသို့အယူရှိပါ၏ရှင်ဂေါတမအကျဉ်လုတ်ပြီးသဗ္ဗံဝေနခမတိဆိုတဲ့ဝါဒအယူရှိသူဖြစ်ပါလေသူဆိုလိုတာပါလေသဗ္ဗံအလုံးစုံဆိုတဲ့ဒီသဗ္ဗံဒီနှစ်မျိုးရှိပါအဲသဗ္ဗယ သဗ္ဗအရာအလုံးစုံကောက်ယူရတာဒီနှစ်မျိုးရှိပါတယ်သဗ္ဗသဗ္ဗရှိရှိသမျှအရာအလုံးကိုယူရတဲ့သဗ္ဗပတိသသဗ္ဗပြောလိုတဲ့ပုဂ္ဂိုလ်ယဉ်ညွတ်တဲ့အရာတစ်စိတ်တည်းဒါကောက်ယူရတဲ့သဗ္ဗ အဲ့ဒီနှစ်မျိုးတွင်ဒီကနေ့ကဘုရားပြောလို့တဲ့တပ်ပါအရှင်တော်တော်မှာအကျဉ်းလုပ်ပြီးအလုံးစုံသောပဋိပဒေတွေကိုကျုံမနစ်သက်ဘူးအဲ့ဒီဝါဒအဲ့ဒီအယူရှိတဲ့ပုဂ္ဂိုလ်ဒီလိုဆိုလိုပါလေဒီလိုဆိုလိုတာအလုံးစုံသောပဋိပဒေဆိုတာဒီဘဝကပြည်ပြီးတဲ့နောက် တချို့ယူဘဝပဋိပဒေတချို့နတ်ဘဝပဋိပဒေတချို့ငရေပဋိပဒေတရိစံပဋိပဒေပြိတ္တာပဋိပဒေအတူရေပဋိပဒေအဲ့ဒီလိုပဋိပဒေတမလွန်ဘဝပဋိပဒေအမျိုးမျိုးနေတယ်ဆိုတဲ့စကားတွေကိုအကုန်လုံးကိုကြုတ်လက်မခံဘူးဒါနဲ့သူကြိုက်တာပါလေ တတဝဒီဘဝသိရင်ပြတ်ရေဘွက်ဟာ
အကျောင်းအားလျော်စွာဖြစ်ပြီးပြည့်ရက်ပြည့်ကြော်ဘယ်မှမသွားဘူးကြီးပေါ့ဒီနေရာဖြစ်ဒီနေရာပြည့်ဒီနေရာတွင်ဆုံးအဲ့ဒီလိုပဲတူဆိုလိုတာကအလုံးစုံတတ်တော်ရာဒီဘဝမှာအကျောင်းအားလျော်စွာဒီဘဝမှာပဲဖြစ်ဒီဘဝကသေရင်ရေပွက်ပြည့်တယ်လို့ဘယ်မှမသွားဘူးအကုန်လုံးဘဝကံတရားပြတ်တယ်ပါဠိလိုပြောရင် ဥစ္စေဒဒိဋ္ဌိအယူရှိဒီတော့မြတ်စွာဘုရားကလူကလူဝါဒကိုခပ်ပွက်ပွက်ခပ်ဖုံးဖုံးပြောတယ်ဘုရားဘယ်လိုပြောရင်ကောင်းတယ်လဲဆိုတော့အဟိညိဘောဓမ္မဥစ္စေဒဝါဒောဥစ္စေဒဝါဒီဥစ္စေဒဒိဋ္ဌိဆိုရိုးရိုးလေးပြောလိုက်ရင်အင်မတန်ကောင်း အရှင်ဘောဓမာကျွန်ုပ်ဒီဥစ္စေဒဥစ္စေဒဝါဒဥစ္စေဒအယူရှိတဲ့ပုဂ္ဂိုလ်ပါအဲ့ဒီလိုရိုးရိုးပြောလိုက်ရင်ဖြစ်နိုင်လောက်ကနေသူကလူဝါဒကိုဖုံးဖုံးပွက်ပွက်ပြောတယ်ဒီအနာမတရားနာတဲ့ပရိသတ်နားလည်ထားဖို့ကဒီအိန္ဒိယမှာကဝါဒကြီး၃ခုရှိ အဲ့ဒီခေတ်ကအိန္ဒိယဝါအိန္ဒိယမှာဗုဒ္ဓခေတ်ကိုမျှော်ပြီးတော့ပြောနေပါတယ်။ဟောယနေ့ခေတ်ပြောမယ်ဆိုရင်ကပ္ပမဝါဒ၃ခုရှိ။၁သတ္တဝါဒ၂ဥစ္စေဒဝါဒ၃ဣတိသတ္တဝါဒဝါဒ၃ခုရှိ။တချို့တချို့သောပုဂ္ဂိုလ်တွေက အလုံးမြဲတယ်သတ္တအယူသမားကဒီလိုယူတတ်တယ်တချို့တချို့သောပုဂ္ဂိုလ်တွေကဥစ္စေဒဝါဒရှိတဲ့ဥစ္စေဒအယူရှိတယ်ဆိုရင်ရိုးရိုးဖြောင့်ဖြောင့်ပြောလိုက်ရင်အေးရမှာသူကသဗ္ဗံနိနခမတိမေငါတိသဗ္ဗံအလုံးစုံကိုနခမတိမနစ်သက်အဖူဣတိဧဝံဝါသော ဤသို့သောဣတိဧဝံဝါဒီဤသို့သောဝါဒရှိသူဤတိဧဝံဒိဋ္ဌိဤသို့သောအယုရှိသူသည်ဟောမိဖြစ်ပါ၏။ဘုရားကိုတောင်းကူကခောက်ဝက်ဖွဲ့သူဝါဒကိုပြောတယ်။ဒီလိုမြတ်စွာဘုရားကလည်းသိတာပေါ့။သူဗံပြောခြင်းနဲ့ဥစ္စေဒဝါဒပြောခြင်းနဲ့သိ။ဒီလိုမြတ်စွာဘုရား ကဲဝါဒီဝရဝါဒရှိကြတဲ့ပုဂ္ဂိုလ်တွေမှာဖြင့်အမျက်ဆုံးအသာဆုံးပုဂ္ဂိုလ်ဝါဒတိုက်ပွဲမှာအတုမရှိသဘောအရာမှာလိမ္မာတော်မူတဲ့ပုဂ္ဂိုလ်ဖြစ်တော့သူရဲ့နှလုံးသွင်းဒီဘဝကသေရင်လူဘဝပဋိသေဒီနတ်ဘဝပဋိသေဒီငရဲဘဝပဋိသေဒီတိရိစ္ဆာန်ဘဝပဋိသေဒီတိကြဘဝပဋိသေဒီ အသူရကေဘဝပဋိသေဒီဘယ်ပဋိသေဒီမှတပြည့်တော်လက်မခံဘူးအလုံးပြတ်တာပဲဆိုတဲ့သူနှလုံးသွင်းကိုဗုဒ္ဓကဖွင့်မပြောဘဲနဲ့သူပြောလိုက်တဲ့စကားကအရှင်ဘုရားကအကျုံလုပ်ပြီးတဲ့အလုံးစုံကိုငါမနစ်သက်အဖူသောဝါဒအယူရှိသူဆိုတဲ့ အလုံးစုံကိုငါမနစ်သက်အပ်ဆိုတဲ့သူရဲ့နှုတ်ကမြတ်ပြောတဲ့ဒီပဒါနဲ့ကိုင်ပြီးတော့သူ့ကိုဝါဒအပြစ်တင်ပါလေညတ်စွာဘုရားအဲ့ဒီလိုစဉ်းစားတော်မူပြီးတော့ရာဟိတိဧသာအေဂိဝသနာဒိဋ္ဌိသဗ္ဗံမေနခမတိတိဧသာပိတေဒိဋ္ဌိနခမတိ ဒီကနခလို့မြတ်စွာဘုရားကမခေါ်။ဘာဖြစ်လို့လို့ဆိုတော့ဒီကနခဆိုတာသူ့လက်သေးကြီးတွေအရှိထားတာကိုအယက်ကအယက်ထက်ကကာလာသားတွေကလှောင်ပြောင်ပြီးတော့ခေါ်တဲ့နာမည်။တဏှိအားဖြင့်ဆဲရည်ဒီခေါ်တာနဲ့တူးနေပါရဲ့။အဲ့ဒါကြောင့်ဘုရားကသူကလည်းကျွတ်မဲ့တတ္တဝါဖြစ်တော့ချီးကျူးမြောက်မြတ်အေဂိဝသနာအေဂိဝသနာအနွယ်၌ဖြစ်တော်တကားပါတပိုင်း သဗ္ဗံမေနခမတိတိအကျွံလုပ်သည်အလုံးစုံကိုလက်မခံဘူးဆိုတဲ့
ဒီသင်ဤယာဤသာဒိဋ္ဌိအကျင့်အယူသည်အတ္တိရှိ ကပ်ပံမီနကမတိအလုံးစုံကိုအကျွန်ုပ်လက်မခံနိုင်ဘူးဆိုတဲ့သင်ရဲ့အယူကိုယ်ကိုသင်မနစ်သက်ဘူးလားဘာလို့သူစကားကအကျွန်ုပ်ဒီအကုန်လုံးကိုမနစ်သက်ဘူးလက်မခံဘူးလို့ပြောလို့ဒီတော့သင်ရဲ့အယူကိုယ်လေးပဲသင်မလက်မခံဘူးပေါ့လက်မခံဘူးလားစကားကိုအမိဖမ်းတယ်အဲ့ဒီလိုမြတ်စွာဘုရားကကင်ပေးတယ် ဒီနေရာမှာနင်းနေစဉ်းစားရအောင်ဘယ်နဲ့လဲလို့ဆိုတော့လူတယောက်ကအစည်းအဝေးမှာရှိကလူတွေပြောပြီးတော့ထပြောလိုက်ထပြောလိုက်တယ်ဆိုရင်သူဘယ်နဲ့ပြောအာလုံးပြောဓမ္မဓကားတွေဟာအမဲတွေကြီးတယ်ပဲ တပ်ဗံဝုတ်တံတမ္မှုတာအလုံးပြောအသမြစကားတွေဟာအကုန်လုံးအမှားတည်းကြီးတဲ့ဘဲလို့လူတယောက်ကထပြောလိုက်ရင်သူပြောတဲ့စကားလေးပဲအမှားကြီးတဲ့ပဲအမှားစီးရင်နဲ့ပါသွားတယ်အဲ့ဒီလိုပဲအခုလည်းပဲ သဗ္ဗံမေနကမတိအလုံးစုံကိုအကျွန်ုပ်ဒီမနစ်သက်ဘူးလို့ဆိုလိုက်ကြတဲ့ကအလုံးထဲမှာသူရဲ့မနစ်သက်ဘူးဆိုတဲ့ဒိဋ္ဌိလည်းပဲပါသွားလို့အဲ့ဒီမေအယူကိုလည်းပဲမင်းမနစ်သက်ဘူးလားလို့မြတ်စွာဘုရားကမေးတာဒီတော့သဒ္ဒါဆိုတဲ့နှုတ်ကမြတ်ပြီးပြောတဲ့ဇာတ်ဟာ ပြောတဲ့ပုဂ္ဂိုလ်ရဲ့အလိုအတိုင်းရှိရအလိုအတိုင်းဒီအဓိပ္ပာယ်ထွက်ရဖက်လက်ရှေ့ကလူတွေ၄၀ဆယ်ယောက်လောက်ပြောသွားတော့နောက်တယောက်ကထပြီးအေးပြောသမျှစကားတွေအကုန်လုံးအမှားကြီးတဲ့ပဲဆိုတဲ့အဲ့ဒီလိုပြောလိုက်တဲ့ထိုသူရဲ့အလိုကမောင်ဖြူပြောတယ်မောင်ညူပြောတယ်မောင်ညီပြောတယ် ဟုတ်လားမောင်းွာပြောတယ်အကုန်လုံးမင်းတို့ပြောတဲ့စကားတွေဟာအကုန်အမှားကြီးတယ်ပဲမပြောမဲ့စကားတစ်ခုသာမှန်တယ်လို့အဓိပ္ပာယ်ဒီလိုရှိဒါသာပြောတဲ့ပုဂ္ဂိုလ်ရဲ့အလိုကအဲဇဒါဆိုတာပြောတဲ့ပုဂ္ဂိုလ်ရဲ့အလိုအတိုင်းလိုက်ပြီးတော့အဓိပ္ပာယ်ယူရအခုဒီနေရာမှာလည်းပဲဒီကနခပရပိုက်ကဒီအသွေးမျိုးနဲ့ပြောဖို့ ဘယ်လိုပြောလဲအရှင်သောဓမ္မဒီအလုံးပြောသမျှဇာတ်တွေအမှားတွေပဲလို့ပြောဆိုတဲ့ပုဂ္ဂိုလ်ရဲ့ဇာတ်မှာမိမိပြောတဲ့ဇာတ်ကိုခြံထားကျန်တာတွေအကုန်လုံးအမှားလို့ဆိုလိုတာပါအဲဒါလိုပဲအခုလည်းပဲကျွန်ုပ်ရဲ့အယူကိုခြံကျန်တာတွေဟာအကုန်လုံးမနစ်သက်ဘူးလို့ကျွန်ုပ်ဆိုလိုပါတယ်လို့ဒီလိုပြောရင် ပြောစီရအကြောင်းရှိအဲ့ဒီလိုပါလဲသူကမပြောတော့ဘာလို့ငါဒီလိုပြောရင်လည်းပဲတနည်းနည်းနဲ့ဘုရားကငါစကားအပြစ်တော်တင်တော့မှာပဲအဲ့ဒီတော့မိမိရဲ့သဗ္ဗံမေနက္ခမတိဆိုသောဒီအယူဝါဒနှစ်သက်တရားရောင်မနှစ်သက်တရားရောင် နှစ်သက်မှန်းလဲမသိရအောင်မနှစ်သက်မှန်းလဲမသိရအောင်ရောင်တောင်တောင်နဲ့ငါလုပ်ပြီးတော့စကားထွက်မှာပဲဆိုပြီးသူပါပြောလိုက်ဧသာစေမိဘောဂောဓမ္မဒိဋ္ဌိခမတိသဗ္ဗံမေနက္ခမတိဧသာစေမိဘောဂောဓမ္မဒိဋ္ဌိခမေယသဗ္ဗံမေနက္ခမတိတိ တံပတ္တာတာတိသမေဝတံပတ္တာတာတိသမေဝဘောဂောဓမ္မဝေရှင်ဂောဓမ္မသဗ္ဗံမေနက္ခမတိတိအလုံးစုံကိုငါသည်လက်မခံနိုင်
من نزلت أ سوّل ما أجنوي إذا يا إذا ذكي أجن أيودي أتيشي إذا أيوغو سكمي يا أجنوي نزلت أنيا أن طبعا من نجمة دي سوّل أجنوي أيوة داغو أجنوي نزلت نيين دابي โทรละมีนักมาดีลูกเปล่าไล่แต่จนุสกาเล่เบตาดีตามีวาโทสุนิเตอติดาเลอัตตาผิดเลยยายดังนี้โทมะตะกาจนุเปล่าเปล่าตะเนี่ยอย่าอาลุเลเบคะเมยะตาดีตามีวาโทสุนิเตอัตตาตะโบชีดีตาเลอัตตาผิดเลยยาย ပြန်ပြီးသူပြောလိုက်အရှင်မောရမအကျွန်ုပ်ဤသဗ္ဗံမိနက္ခမတိဆိုတော့ဒီအယူကိုကျွန်ုပ်နှိမ့်တဲ့ရင်ကျွန်ုပ်ပြောတဲ့သဗ္ဗံမိနက္ခမတိဆိုတဲ့စကားလည်းပဲကျွန်ုပ်နှိမ့်တဲ့တယ်လို့အတိပ္ပယ်ရောက်သွားမှာပေါ့အဲ့ဒီသဗ္ဗံမိနက္ခမတိအပြင်ကျွန်ုပ်ပြောပြောသမျှတော့စကားတွေအကုန်လုံးကျွန်ုပ်နှိမ့်တဲ့တယ်လို့အတိပ္ပယ်ရောက်သွားမှာပေါ့ မတင်မကြသူရဲ့ဝါဒကိုဖုံးပြီးတော့ပြောတယ်အဲ့ဒီလိုသူကမတင်မကြဝါဒဖုံးပြီးပြောပေမဲ့လို့အတိတ်ကဘယ်လိုရောက်ကျွန်ုပ်ဒီကျွန်ုပ်ရဲ့သဗ္ဗံမိနက္ခမတိဆိုသောဝါဒကိုနှစ်တဲ့ရင်ကျွန်ုပ်ပြောတဲ့စကားကိုလည်းနှစ်တဲ့ရာကြမှာပေါ့ဆိုတော့အဲ့ဒီကပြန်လိုက် ကျွန်ုပ်ဒီကျွန်ုပ်ပြောရဲ့ဝါဒကိုလည်းမနှစ်တဲ့ကျွန်ုပ်ပြောတဲ့စကားကိုလည်းမနှစ်တဲ့ဘာသူဆိုလို့ကျွန်ုပ်ပြောတဲ့ဝါဒလည်းပဲဟိုဘဝမပါဘူးဒီဘဝနဲ့အပြတ်ကျွန်ုပ်ပြောတဲ့စကားတွေနဲ့ဒီဘဝမှာပဲအပြတ်အုပ်စေတာဟိုကဒီလိုယူတာဒီတော့မှမြတ်စွာဘုရား ဘာပြောလိုက်တယ်လဲဆိုတော့တဲသူကသူ့ဝါဒသူဖုံးလကွယ်လအာတောခောတိအေကိဝသနာဘဟုဟိဘဟုတရာယေဧဝမဟံသူတံပတ္တဒါတိသမေဝတံပတ္တဒါတိသမေဝတိ တိတိစေဝတိတိနဗ္ဗဒဟံတိအင်းဉ္စာတိတိဥပါဒာယတိတံတိအေကိဝသနာအေကိဝသနာအနွယ်၌ဖြစ်သောတကားပရပိုက်ယေအကျဉ်သူတို့သည်တံပတ္တဒါတိသမေဝတံပတ္တဒါတိသမေဝတိသင်လိုပဲထိုကျွန်ုပ်ရဲ့စကားလည်းပဲထိုးသို့ဖြစ်သွားမှာပေါ့ ထိုကျွန်ုပ်ပြောသမျှတကားတွေလည်းပဲထိုကဲသို့သဘောရှိသည်ဖြစ်သွားမှာပေါ့လို့မလိမ့်တပတ်နဲ့အေဝံဤသို့အာဟံသူပြောဆိုကြကုန်၏မိမိဝါဒပေါ်မှာအပြစ်ရောက်မှကြောက်လို့ဟိုလိုဒီလိုတံပတ္တဒါတိသမေဝတံပတ္တဒါတိသမေဝနဲ့မလိမ့်တပတ်ပြောကြတဲ့လူတွေအများကြီး ဒေထိုမလိမ့်ရပါပြောကြတဲ့မောင်တို့လူသားတွေတင်းစေဝတိတ်ထုံမူလအယူကိုလည်းနဗ္ဗဇဟံတိမဆွံ့ကြကုန်အင်းဉ္စတိတ်ထေတပါတော့အယူကိုလည်းပဲဥပါတိယံတိထွက်၍ဆွဲယူကြကုန်၏အေကိဝဒနာအေကိဝဒနာအနွယ်၌ဖြစ်သောတကာပရပိုင် လောကသမိန်းလောကနိုင်အတောထိုအယူဝါဒကိုဆွံ့တဲ့လူအပေါင်းမှာဒေထိုအယူဝါဒမဆွံ့ရတဲ့ပုဂ္ဂိုလ်တို့သည်ဘဟုမြားလာကုန်၏ဘဟုတရာအထူးသဖြင့်မြားလာကုန်၏သဘာဝနိရုဓအရိယအုတ်ဆောင်ဖြစ်တဲ့မြတ်စွာဘုရားကြီး ဝါဒတိုက်ပွဲဆင်နွှဲနေတဲ့စကားဆိုတော့အိုးသာသမီနဲ့တူတဲ့ဘုန်းကြီးတို့တရားနာတဲ့ပရိသတ်တို့ဒါပါပြောနေတာပါနဲ့ဒ
ဒီမိဘတကအရင်နဲ့နေရင်သာသမီရမြုံနဲ့နားမလဲတယ်လို့ပဲအဲ့လိုဖြစ်တာညံကမြဘာပြောလဲအဲ့ဒီဘုရားနာမင်းလိုပဲတံပက္ကတာတိတာမေဝတံပက္ကတာတိတာမေဝနဲ့မလင်းတပတ်ပြောပြီးမိမိရဲ့မူလအယူကိုလည်းမစွန့်နဲ့အပြင် နောက်မိစ္ဆာအယူတပါးကိုထပ်ပြီးယူကြတဲ့ပုဂ္ဂိုလ်များကသာလောကမှာအယူကစွန့်တဲ့ပုဂ္ဂိုလ်များတဲ့များတမောင်ရဲ့များသမားနေနေများတာမဟုတ်ဘူးအလွတ်အလွန်ကိုများတယ်